เจซูรอရှင်เอกมหาปันฑิตโมกุเสียรอพญาจีอมราปุราမြို့มงคลยิตาธรรมยงจีบ่တွင်26ရက်26ล่ะ60กุเนไนฮอจาซုံးมารอมูอะตอมาฆานีปุญนาจีอาเตียเปบ่อมั่นเนี่ยเตียรอเนเมนมุฑิยาเรกะระมะรีติเตเตมุละกุรุติเตไดคันเตชอกเตโซไรชีเตเว โลภะธมุฏฐิยาก็တော့ဖြင့်โทสะธมุฏฐิยาก็โมหะธมุฏฐิยาก็တော့ဖြင့်ခန်းတယ်၆တယ်လို့မရှိပါဘူးမှန်ပါဗျာဒါကြောင့်မခမ်းမ၆တယ်ธมุฏฐิยาကိုပြည်လဲမပြည့်ပဲနဲ့နေတော့မခမ်းလဲမကံဘူးပြည်လဲမပြည့်ဘူးဒီธมุฏฐิยาကြီးကိုနေတိုင်းအလိုဖြစ်နေရတဲ့ကိစ္စသည်ဘယ်တော့မှမပြီးတဲ့ကိစ္စကိုဒကာဓမ္မတွေမသိကြဘူး ยะคู่တော့ပြင်ဒကာဓမ္မတွေမနေ့ကလည်းပြောလို့ဒီသမုဒ္ဒရာ၆ချင်းကိုလျှောက်ပြီးကလာမျိုးလုံးဘုကလောဘကထလာလို့ရှင်ဖြင့်ရှိကျင်တဲ့အာယုန်လေးရှာကြံပေးရသွားပေးရတော်ဗလာတံမလားဆိုတော့တနေ့နဲ့လည်းမပြီးဘူးနှစ်နေ့နဲ့လည်းမပြီးဘူးတစ်ဘဝနဲ့လည်းမပြီးနှစ်ဘဝနဲ့လည်းမပြီးဒီမပြီးတဲ့ဟူတွေ့ဒီကားလည်းဆိုလို့ရှင်ဖြင့်ဘယ်တော့မှသမုဒ္ဒရာဒီခန်းတယ်၆တယ်လို့မရှိဘူ
ောက်တရားမှာလည်းတစ်ခါကလေးကြလာလို့ရှိရင်ဘုရားဓမ္မတို့လိုချင်တဲ့အာယုံနဲ့တွေ့တဲ့အခါကြလို့ရှိရင်လောဘသမုဒ္ဒရာကထလာတယ်မကောင်းတဲ့အာယုံနဲ့တွေ့တဲ့အခါကျတော့ဒေါသသမုဒ္ဒရာဒီလိုလှိုင်းနေကသမုဒ္ဒရာကြီးလောဘသမုဒ္ဒရာကြီးထဲမှာဒေါသသမုဒ္ဒရာဒေါသဆိုတဲ့လှိုင်းနေကလည်းထလာတယ်တရားယုံနဲ့တွေ့တဲ့အခါမတည့်ပါဘူးမကြည့်ကျင်ပါဘူးမရှုကျင်ပါဘူးဒီကဲလို့ဆိုတဲ့အခါကြလို့ရှိရင်လေတဲ့ဒေါသလှိုင်းနေကြလဲထလာသေးတယ်။ဒါပြန်လောဘသမုဒ္ဒရာကလည်းမပြည့်နိုင်။လှိုင်းနေဖို့တွေကလည်းမတည့်တဲ့အာယုနဲ့တွေ့တော့ဒီရေတွေကလှိုင်းဖြစ်ပြီးကြလာထလာပြန်တယ်။လှိုင်းနေကဖြစ်ပြီးထပြီးဆိုမှဖြင့်တခါတည်းကြတယ်သမုဒ္ဒရာဆိုတော့ဝဲကြီးကလည်းထလိုက်သေးတယ်။ဝဲထတဲ့အချိန်ကလည်းတရားဓမ္မတွေနေတဲ့အချိန်မဟုတ်ပါဘူး။ဒီသမုဒ္ဒရာကြီးတဲ့မာရကပေလူတွေရေပေလူတွေလူစားရတာတွေကလည်းအများကြီးရှိတယ်လို့မှတ်ရမယ်။မှန်ပါပါ။ဒါပေဒါဖြင့်ဒီသမုဒ္ဒရာကြီးဟာကုန်းဖြတ်သွားမယ်ဆိုမှသာလျှင်ကျွတ်တို့တည်တတ်နေနိုင်ဖို့ရှိတော့တာ။မှန်ပါပါ။နမောလေးရှင်ပဲမပြည့်လို့လောင်းရတာကတစ်မျိုး။လိုက်ခလာတာကတစ်မျိုး။မှန်ပါပါ။ဝဲလဲ့နေတာကအဲ့ကဲတို့ဒီထဲမှာရေပလူတွေရင်ငါးတွေကကျွတ်တို့ကိုဖမ်းစားတာကတစ်မျိုးမှန်ပါပါဘုရားဤကဲတို့ကအမျိုးမျိုးတွေကရှိပြီးဒီကလာနေတာကြောင့်ခန္ဓာသမုဒ္ဒရာကြီးဟာဖြင့်မပြည့်နိုင်တဲ့ရေလည်းရှိတယ်ဆိုတာဥလာဘူးမှတ်ထားဖို့မှန်ပါပါဘုရားဝဲလဲ့နေတဲ့သဘောတွေလည်းအများကြီးရှိတယ်ဆိုတာရောမှန်ပါပါဘုရားလိုင်းခနေတဲ့သဘောတွေရောမှန်ပါပါဘုရားမှတ်ရမှာပဲရေပလူတို့ခန္ဓာအားရမှုခံနေရတယ်ဆိုတာကိုမှန်ရပါဘူးမှန်ရပါပဲဆိုတော့သမုဒ္ဒရာမှာဤကိစ္စလေးကိစ္စရှိတယ်ဆိုတာသေချာမှတ်ပါခိုင်းတာဖြင့်ဒါကဘုရားဟောပဲရှိသေးတယ်တကယ်ဓမ္မတွေရှင်းဖို့လင်းဖို့ရေးကဆရာဘုန်းကြီးကူမှရသမုဒ္ဒရာရေဆိုတဲ့ဥစ္စာဘလောက်လောင်လောင်ပြည့်တယ်လို့ထုံးစံရှိရဲ့မရှိပါဘူးဒါဖြင့်နေတိုင်းဘိုင်းတို့တက်ရှင်နေကြည့်သားမျက်နာသမီးမျက်နာလျှောက်ကြည့်ဝါပါရဲ့လားဝါဟာဒါဖြင့်မျက်စိတွေဥသောလောဘသမုဒ္ဒရာကြီးကလည်းတရားဓမ္မတို့ပဲလို့ပဲထဲ့ဖြည့်ဆွဲ့ပေးနေစေကမူပြည့်တယ်ရှမ်းတယ်တော်ပြီတန်ပြီရဲ့လို့ရှိကြတယ်ရှိပါဘူးဗျာဒါမျက်စိသမုဒ္ဒရာတခုတည်းတည်းလောဘကထလာပြီဆမဖြင့်မြင်တယ်လူချင်းတယ်ခင်တယ်ကျင်နာတယ်ဆိုတာတွေကမလာပေဘူးလားမလာပါဘူးကောင်းပြီဒါဖြင့်လောဘရည်သောရေသမုဒ္ဒရာကြီးကလည်းမပြည့်နိုင်တခါတခါလိုင်းသမုဒ္ဒရာကထလာသေးတယ်ဒီသမုဒ္ဒရာကြီးကလိုင်းသမုဒ္ဒရာကပဲလို့ထလာတဲ့ကောင်တို့မေးတဲ့အခါကျတော့မကောင်းတဲ့အာယုန်နဲ့တွေ့ပြီမကြည့်ကျင်တဲ့ပုဂ္ဂိုလ်တွေနဲ့တွေ့နေတယ်မကြည့်ကျင်တဲ့ပြည့်စည်ခွဲတဲ့ကောင်ဘုရားရှိနေတွေ့တဲ့အခါကျတော့ဖီဖဲနဲ့ဒကာဓမ္မတွေဒေါသဖြစ်ပြီးမလားဖြစ်ပါဘူးအဲ့ဒါသမုဒ္ဒရာကြီးကလည်းလိုင်းသမုဒ္ဒရာထလာတာပဲလောဘသမုဒ္ဒရာကနေပြီးကလည်းဒေါသလိုင်းသမုဒ္ဒရာထကြွတောင်းကြံလာတယ်ဆိုတာလည်းသိသိချာချာမှတ်ပါ
ရှင်းညာရှင်းပါဘူးဒီတဲကနေပြီးဒီကာလဒကာရမတွေဒီသမုဒ္ဒရာကြီးကဝဲတစ်ခါတစ်ခါလှဲ့လိုက်သေးတယ်မှန်ပါဘူးဘယ်လိုလဲဒါတစ်ခါတည်းယူပါအောင်ကြိုက်တယ်တစ်ခါတည်းကြတော့ပတ်တာရင်ကြိုက်တယ်ဆိုပြီးလှဲ့လိုက်သေးတယ်တစ်ခါတည်းကန်းတာရင်ကြိုက်တယ်ဆိုပြီးတော့လှဲ့ပါဘူးတစ်ခါတည်းရတာရင်ကြိုက်တယ်ဆိုပြီးလှဲ့ပါဘူးအဲသမုဒ္ဒရာဝဲလဲတဲ့အချိန်လူတွေကလည်းဒီဟာခမင်းသာသွားတာလဲအလှဲ့ဝဲလဲသွားတာပဲမှန်ပါဘူးဗန်ဇုဒ္ဓရှင်ကြီးသွားတာရောဝဲလဲပါဘူးဝဲလဲသွားတာပဲကရမဘုံနေနားထောင်သွားတာရောဝဲလဲပါဘူးဝဲလဲသွားတာပဲတဲ့ဒါဖြင့်ဒကာဓမ္မတွေမှာဟိုကလူကဒီဒီကလူကဟိုသွားနေကြတာဒီသမုဒ္ဒရာကြီးကလိုင်းတာပြီးဒီကလာနေတာလဲတစ်မျိုးဝဲလဲနေတာလဲတစ်မျိုးတော့ကြောင်းဒဂရမတွေမှာသွားလို့မပြီးနိုင်လာလို့မပြီးနိုင်နေတာတွေရောမရှိဘူးရှိပါဘူးခင်ဗျာတဘောပါကြပါဘူးဒါဖြင့်ဒဂရမတို့သံဃာ၌ဒီသမုဒ္ဒရာကြီးမခမ်းသေးလေဒီလိုင်းနဲ့ခမ်းမှာမဟုတ်ပါဘူးဒီဝဲမြိန်သွားမှာမဟုတ်ပါဘူးရှိပါဘူးခင်ဗျာတဘောကြပါဘူးဒီထဲကနေပြီးကလာဒဂရမတို့သာစိတ်မြားစိတ်ချွေးစိတ်မျိုးစိတ်နဲ့ဖန်းစားလို့သူတို့တွင်နဲ့စင်မချမ်းသာလည်းမချမ်းသာနဲ့ကဲသေးတာရေးပါလေသူပြီးကလာသူတို့ဖန်းစားလို့သေရတဲ့ကိစ္စတွေကောမရှိဘူးဒီသမုဒ္ဒရာကတဲမှာပဲသေရတာပါမှန်ပါပါဘုရားဒါကြောင့်သမုဒ္ဒရာမှာမနေ့ကတော့ရှင်းအောင်ပြောခဲ့ညာတော်လေသမုဒ္ဒရာမှာဒီကိစ္စလေးကိစ္စရှိနေတယ်ဆိုတာသိရမယ်မှန်ပါပါရှင်းဦးစွာမပြည့်ပြည့်အောင်လောင်းရတဲ့ကိစ္စလည်းမအားဘူးပေါ့မှန်ပါပါဘုရားဒီတည်းကတိုင်းမှုတွေထလာလို့ရှင်းရတာရောမှန်ပါပါဘုရားသင်ရသိသင်ရကိုသင်ရတွေကောမရှိဘူးလားဒီသမုဒ္ဒရာကထလာတာနော်အင်းဒီသမုဒ္ဒရာကြီးကဝဲတွေထလာလို့ဟိုပြေးဒီပြေးပြေးရတာရောဒီတဲကနေသမုဒ္ဒရာထဲမှာရှိတဲ့အကောင်မလောင်လေးကဖန်းစားလို့သေဘောဝင်ရတာရောရှိတယ်ဆိုတာသိကြကြဒါဖြင့်ဒကာဓမ္မတို့မျက်စိသမုဒ္ဒရာမှာလည်းဒီကိစ္စ၄ခုရှိတယ်နာသမုဒ္ဒရာမှာလည်းဒီကိစ္စ၄ခုရှိတော့ဘူးဒဂရမတို့ဒီသမုဒ္ဒရာ၄ခြင်းကိုလဲလှိုင်းနဲ့အင်းဝဲနဲ့ဖန်းစားတတ်တာတွေနဲ့မပြည့်အောင်မပြည့်နိုင်တာတွေကလည်းရှိနေလောင်းနေရတာနဲ့ဆိုတော့ဘယ်ချိန်ဘယ်ကာလမှာအာခွင့်လက်ခွင့်ရှိကြမှာမဟုတ်ပါဘူးဘယ်ချိန်ဘယ်ကာလမှာအာခွင့်လက်ခွင့်ဆိုတာမရှိဘူးမဟုတ်ပါဘူးတပည့်ကြဒါဖြင့်ဒဂရမတို့ဒီသမုဒ္ဒရာကြီးကုန်းပြည့်သွားမှပဲကျွတ်တို့ရေလက်ခံဝဲတွေလည်းလိုင်းတွေလည်းငြိမ်ဝဲတွေလည်းပြောက်ဖန်းကြတဲ့သတ္တဝါတွေလည်းသိဒီကြတော့မှကျွတ်တော့နိဗ္ဗာန်ဥသောကုန်းပေါ်ရောက်တော့မယ်ဆိုတာမှတ်ရတယ်မှန်ပါပါဘုရားတပည့်ကြဒါပဲသမုဒ္ဒရာရဲ့ခလေတိတ်တိပူရီသောလို့ဘုရားသခင်ဂေါရမကြီးကသမုဒ္ဒရာတုတ်ဖန်သေချာဟောသောကြောင့်ကုန်းပေါ်ရောက်အောင်ဖြင့်ဒကာဓမ္မတွေဘယ်လိုစိတ်ကူးကြအောင်လဲဆိုတော့ရေခမ်းမှဖြစ်မှာပဲမှန်ပါဘုရားဒါလည်းမှတ်ကြပါရေခမ်းမှဖြစ်မှာပဲဆိုတာသိကြကြရေဆိုတာလေးတရားမဟုတ်ပါဘူးတဲ့ဒကာဓမ္မတို့ရေဆိုတာလောဘပါပဲမှန်ပါဘုရားလိုင်းဆိုတာဒေါသပါပဲမှန်ပါဘုရားသဘောကျဝဲဆိုတာငါးပါးယုံကံမှုတွေလိုက်စားနေတဲ့လောဘမောဟပါပဲမှန်ပါဘုရားရှင်းပြီနော်ရှင်းပါပါရေဘယ်လိုတွေဖန်တဲ့ဆိုတာကသာရသမီးတွေခင်မမတွေသိကြကျတော့ဘာမျိုးမျိုးဘုံဘုံသေးဘဝင်ရတာတွေမရှိဘူးလားရှိပါပါအဲ့ဒီရေမလို့တွေဖန်စားရလဲသေးကြချေကြရတာတွေလဲအတုပါပေါင်းရေတွက်နိုင်မရှိပါပါအဲ့ဒါကြောင့်ခရကသမုဒ္ဒရာတုတ်ဆိုပြီးဒီကလာသေးသေးချာချာဟောတော်မူတယ်ခိုင်းတာဖြင့်ဒီအရမတွေသမုဒ္ဒရာရေပွားကြီးတွေရေလောင်းနေတွေသမုဒ္ဒရာပွားကြီးခံပွားကြီးနေတွေနှိုင်းကြည့်ပါလိုင်းကြီးကတော့ဝဲကြီးမှာပဲဝဲကြီးကတော့ရေထဲမှာကျွတ်တော့သတ်မှတ်ပြတ်မှတ်အကောင်တွေဟာစောင့်ဆိုင်ပြီးဒီကရာကြီးပွားပြီးဒီကရာကျွတ်တော့တရားတွေကြောင့်ကျိုးစားကြပါပဲမကျိုးစားပါဘူးကျိုးစားပါဘူးဘုရားဦးသဘောပါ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 ဘုရားအဲ့ဒါဘာပြောနေတယ်လို့မယူပါနဲ့မျက်လုံးတစ်ပေါက်တည်းကဖြစ်စဉ်လို့မှတ်လိုက်ကြပါပါဘုရားနာရဘောက်သေးကမနောရဘောက်သေးကအေးဒါကြောင့်ဒကာရမတွေအိမ်မှာစဉ်းစားရအဲဘာလေးကြည့်ကျင်တယ်ဆိုတော့ရှင်ဟာသမုဒ္ဒရာသမုဒ္ဒရာလောဘသမုဒ္ဒရာကြီးတောင်းတပြီမဆိုရဘူးတောင်းတလို့ရှင်ဒီလောဘအစိတ်ကိုပဲခင်ဗျားတို့ကညံညံဖြစ်ဖြစ်ရှုရင်ရှုပါမရှုလို့တောင်းတလို့မပြည့်စုံရင်မှိုင်းထားတော့
Đông đà lâu mà biết chung yên? Má tỏa chân lâu mà tỏa yà bú, ngá biểu chân lâu mà biểu bà bú sửa rè thó ra khánh đi à? Ê ra chào, nhàn nhàn lô bà bò là lô xin là lô bà rì tòa tòa mục đi à, nhàn nhàn chút bè chú bà khao. Nhàn mô lô xin bà phía là mẹ chân lâu? Lãnh thà là mẹ, lãnh thà là lô xin phía, lãnh ngàn đề bì đi gà là vế bè cú tòa lì mẹ. Vế lê rè bè mà cú bè lì. Vậy là để thêm mà chú rồi lê tí á chí á lưu xin yê bí lũ lê yê ngá rì xa rà nè bè tí vô vô nhá bà lê mù. Thú vô chá? Cái này bè lê bà yáu à mẹ bió rà bò bia. Xin nhá? Xin nhá. Đã phiên là mà rù tí tâm mô đi à chí mà chí bó mà cao phà mẹ. Dì mẹ lông bọc gà tâm mô đi à chí bè nè lông? Nà bọc gà tâm mô đi à chí? Nà khám bọc gà tâm mô đi à chí? À lông đùa ra chọc bọc mà xí rẻ tâm mô đi à lô bà chí à mà chí bó mà công. Chí bó em lãnh thà mẹ vế gà chất đồ của sông mẹ. Yê bí lưu yê tư yê rơi xa bà vò bà phía lòng. Đà phiên chất đồ thì gà rà mà rú. Lãnh thà phá lâm mà nê chân bà vô kìa vế rèn lâm mà lê chân bà vô yê bí lưu yê xa mà khá nhân bà vô xô lô xì em xì em. Lô bà tâm mô kìa khám mà kê xa bí mê. Bé lưu mạch dạm. Lô bà tâm mô kìa khám mà kê xa bí mê xô tạp xìm. Đà gà rà mà rú. Nê lông bà kà. Bà lê dì dìm lạ dì dè xìm. Dì dìm lạ xì kù. Nê xa xì bà lạc. Hello, mà chá vô sở lời xin, chí chân là làm mà tòa ra chí chân là vô, mà chí á lời xí lời xin, đó là phía mẹ sở lời, đó là phía bè xíu bì bà. Bà ra ta xe chân, ta ra xe chân, thì phải xa nà đi lâu bì bà. Cú là vô chí nà bà. Ê, đó là vô lời rò mẹ sở lời xin, vô lời rò đi, xa lời rò mô khu. Ê, đó là rò mà được đi để đáy nè. Dù bà yên sĩ tòa lê, bà đà yên sĩ tòa lê, gắn đà yên sĩ tòa lê, dạ đà yên sĩ tòa lê, chứ rõ. Thế gái là mà rồi thì thầy là miên dạy sĩ dạy sĩ tòa lê là lê rạm. Chá dạy sĩ dạy sĩ tòa lê rạm. Nàn dạy sĩ dạy sĩ tòa lê rạm. Sá dạy sĩ dạy sĩ tòa lê rạm. Ê, ế đi vệ rệ thì gái lê sở lê xin, thế gái là mà rồi, mù lạ vụ tạp chết đẹp. Lô bà gà tâm mô bìa gà là rè vô phía tòa cho mù yên ngồi xíu lại lưu xìn vô lê bèo bà lìm. À rè rè nì vô lê bè lê bè lê ông mè xíu lưu xìn lê. Lê xìn lê xích đi là rèn bà lô à. Khá rè nì xa xíu bì bà bà thà em chạy tê xích là rè xíu bì. Khán thà em chạy tê xích là rè. Yà rà yông xa xìn lê xích là rè ngò. Phút đà bà yông quý xìn thí xìn lê lô bà xích là rè ngò. Ê đà chào. Thế gà rà mà rù rè, tà mô đi à mà khăn rì chết được cố ngộ mà giọng hình bảo. Tà mô đi à mà khăn rì, ê, nếu bà đi vô tà cố ngộ giọng hình, tà mô đi à gì khám mà. Thế gà rà mà rù, lãnh nhìn bì vô biểu bì đi gà là, dì vì lưu rì tù à tù tì bì đi gà là, chết được ăn rè kèm bì xin nè, ê, chào chào quý vị bộ mà, ăn rè kèm bì kèm nì à rò mày sửa tù vô chà. Ê là mà bò mà, thì hà viên mà bó mà ta liền thì gái rằm mà rồi kết xa bí mẹ sổ ra tôi bó chá. Thà viên mẹ lúc bác gọi lô bà là mẹ là gì nè? Đó ra lên? Mẹ hoa lên? Mẹ là gì nè? Sở rộ. Bà rì là yà mẹ rộng nụng bế lệ khá chá xì nè. Mẹ đi à yì khán dì gà đề. Bú bà gà nàm mẹ đụ. Nghe đi rè tà nàng lô bú đi à mẹ đụ nè. Đà rì xú xú bìa mà bè. Tù rô là mà bè. Chà tù rì mẹ kèm phóng bó yào bí rì gà là. Thế gái rà mà rù, nế bàm bàm cám đồ, tu sách gạch đồ mẹ sù rà mà tê giá hù lạ. Thế giá hù lạ hù đồ thì, chá chá ghi sà bì bò lạ rè sè gù xìa, mà xíu mì mà xí bà xì nè. Mà xíu mì mà xí bà xì nè sà rà chì nập. Thế rà lô bì hòng lô bà sù rà, tâm hù bì hà khăn khai nhà bè. Bà khăn khai nhà. Tâm hù bì hà khăn nhà lạ ngò. Lãnh là biểu quả. Nên vô rõ. Dì bì lưu đi có. Công tế cùng mà về sửa ra tập hóa chạ. Đã viên hồi nhớ gà rà mà đi. Tâm hữu đi à yê khám gò yê chì. Xem mình nó. Tâm hữu đi à yê chì bò lê lê lãnh chì lê lê. Lãnh chì lê lê vô rà chì gà. Nên tiên thẳng lê lê. Tiên thẳng lê lê dì bì lưu đi bà rì gà biểu lưu bà lưu kong bì sá vô sông lê lê. Thế bó chá, tâm đi à khí dễ rì phá đi, tâm ốc đi à rè phá vè, miêu chá, lãnh đề,
line them ba, kuja kaja, where leja, now jamakuna makana where le west of dware kajara. Ye will really sava waba pija marana me sava waba pija bobia. Dilomania. Era is the chaja senda pidicala chidoma. Oh, chibuajina, melumoka, chibuajina, te suba lasura bola. Dana Vyarkin Corona Jinja, Magandiha. มาลันนี่โนมาลันนี่บุญนาจีก็ธรรมอาลุมณีก็ပြောแก่เลยไดนตุก็ปွားซีจิ้นบ่รู้สิเฮ้ยล่ะตมุติยาปွားแล้วไล่ปွားมั้ยไล่ปွားยังเวจิ้นมั้ยเวจิ้นยังดีบ่วินญาณมั้ยเอ้อล่ะนี่อกุฏินี่แหละเปียก็ปွားซีจิ้นบ่ฉับดิตะบะจ๊ะแล้วจ้ะไอ้นี่ฤกูส่องมาไอ้นี่ฤกูส่องมาสรุปว่าเมียลงบอกก็ลาได้สักกูวินญาณ เนี่ยไส้ล่ะเนี่ยไส้ชุไล่ลูจินนี่บาละวะลูจินก็တော့မမိလာဘူးပြန်လူจินအောင်ရတယ်ဒေါသဖြစ်တယ်ဆိုရင်တော့ဒေါသဖြစ်တဲ့အခါဝင်ရှုပေးပါဒါကဝဲလဲမလို့ဟိုသွားပြီးတော့သွားမယ်လို့လာပြန်လို့ရှိရင်လေဟိုသွားပြီးသွားရင်လည်းစိတ်ကိုဘာလို့วะအဲ့ဒီကဲဆိုရှုလိုက်လို့ရှင်းဖြင့်လေရေပြီးလို့လေ ยีตาเยฤตสาบวาบะไม่ผิดไหนบ่ครับตบอปายะเอ้อล่ะอย่างดิเตียะน่ะเล่นๆเด้เนี่ยเป็นเนี่ยญาติต่อเลยอะคือดะธรรมฤทธิ์ชุ่ยมาเตียะโหติบาเลยชุ่ยมาเตียะโหติเด้ด้วยเด้อ๋อโตญะลงสิเนี่ยญะลงไม่หมดเนี่ยค้ามาหมดบ่นายสิเนี่ยไม่ครับมะก้ามาหน้าบอกก็อกุลบะดาดาบ่ว่าฤาลิเนี่ย เออล่ะธรรมะรู้เมลုံโนนารณคังโนเหลยารู้โกรู้จันไส้โตอလုံးสงตมุฏฐิยาริขันธ์มาธรรมะรู้จตุติสิ้นแยกจะตึ้งนี่มั้ยครับครับแล้วเพียงขันธ์ไม่ใช่มากฤษะปี้มั้ยครับแล้วรู้สู้จักครับขันธ์ใดนี่เลยเช่นนี้บวชนี้หมู่ฤาล้ําเลยเว้ยครับเอ้อ ဒါကြီးပြီးတော့မှဥလဘုရုကအော်ဒီခန္ဓာကြောင့်ဒီလိုဆင်းရဲနေတယ်ဒီသမုတ်ပြရာလေးအလိုဖြစ်နေရတယ်ဒီဝဲတွေဆက်နေရတာနဲ့ဒီလိုင်းဘုရုထနေတာနဲ့ဘယ်တို့မှဖြင့်သေဘောဝင်ပြီးရေပြီးလို့ရိစားဘဝဘဖြစ်နေပဲချင်းကုန်းရတော့တယ်ဆိုတာသဘောကျမှန်ပါဗျာ ဘုရားရှင်ကိုရမေကြီးသရင်သုံးနေတဲ့အခါမှာဘာသာသာပုံနာကတော်တဲ့ပါတယ်ရင်းနဲ့နေတဲ့အခါမှာမြက်ခင်းလေးတစ်ခုကကြည်ရင်လည်းကြိုက်ပြီးသူတော်ကောင်းများလာတဲ့အခါထိုင်ဖို့ဆိုပြီးတော့ပြင်ဆင်ထားတယ်ဘုရားရှင်ကိုရမေကြီးကလည်းဩဒီမြက်ခင်းအကြောင်းခံပြီးမာဂန္ဒီပုံနာကြီးရဟန္တာဖြစ်ဖို့မြင်တယ်ဘုရားရှင်ဒီမြက်ခင်းအကြောင်းခံပြီးမှတရားဟောခွင့်ကရပါဘုရားရှင်အဲ့ဒီတော့ဘုရားရှင်ကို
ဒီမြေကလေးသွားသွားထိုင်နော်ဒီမြေကလေးသွားသွားထိုင်တဲ့အခါကျလို့ရှိရင်ဖြင့်ဘာရဇာပုံနာကလည်းကုလဘောင်းကထိုင်နေဆိုပြီးပြင်ဆင်ပြီးကောင်းမွန်ထားတော့တနေ့တစ်နေ့ကျတော့ဘာရရာဇာပုံနာကြီးမိတ်ဆွေဖြစ်တဲ့မာဂန္ဒီပုံနာကြီးကအလဲလာတယ်သူအကိုကတော့ရန်တာဖြစ်ပြီးသားလို့ပတ်ထားတယ်မာဂန္ဒီကကိုကတော့ရန်တာဖြစ်ပြီးသားအဲ့ဒီမာဂန္ဒီပုံနာကြီးကလာပါတယ်ဒကာဓမ္မ အဲဒီကဲတော့မာဂန္ဒီဘုံကြီးလာတဲ့အခါမာဂန္ဒီဘုံကြီးကသူဘာရဇာဘုံကြီးကမြန်မာပြည်ကမလန်းကြောင်းတဲတွေလျှောက်ပြီးဒီကရာကြည့်လိုက်တဲ့အခါမြက်ခင်းလေးတွေ့မြန်မာပြည်မြက်ခင်းလေးတွေ့တဲ့အခါကြလို့ရှိရင်ဘာရဇာဘုံကြီးမြန်မာခင်ကပြန်သူတော်ကောင်းများရမ်းများသတင်းသုံးတာနဲ့တူတယ်ဟိုဟုတ်တယ်ကွာဘောဓမာဖရာညဏ်နေညဏ်နေခဏခဏလာပြီးဒီကဒီမြက်ခင်းသတင်းသုံးတယ်ဆိုတော့သူ့စိတ်ထဲမှ
ဒဂါရမတို့จุตั้นဝင်မဲ့ဘဝတောင်မှာဖရာတောင်မကြမ်းဘုရားဘုရားจุตั้นဝင်မဲ့ဘဝတောင်ဖရာတောင်မကြမ်းနိုင်ဘူးဆိုတော့ဥလာကြီးတော့ခက်နေတာจุตั้นဝင်မဲ့ဘဝတောင်ဂေါရမဖရာနေတဲ့နေရာဆိုတော့ဒါမကောင်းတဲ့ပြင်ကြားရလေချင်းတို့သူစိတ်ကမြင်းမဇက်ကထွက်တယ်ဘုရားဘုရားဂေါရမဖရာလာကြတဲ့သုံးတဲ့နေရာกว่าလို့ဘာရရာဇဘုံနာကပြောတော့မဂ္ဂနိဗ္ဗာန်ကြီးကမကောင်းခြင်းကြားလေခြင်းဟာဒီလိုမပြောပါနဲ့ဘာရရာဇဘုံနာကပြောရှာတယ်
ဒီပုဂ္ဂိုလ်ဟာသံဃာပုဂ္ဂိုလ်မဟုတ်ပါဘူးလူနာဥက္ခိုက်ပူဇော်လိုက်တဲ့ပုဂ္ဂိုလ်ပါဒီလိုပြောလို့မတော်ပါဘူးမဟုတ်ဘူးပြောရမယ်တဲ့သူဟာဒီကားလို့ဆိုရင်ပွားစည်းခြင်းကိုဖြစ်စည်းတတ်တဲ့ပုဂ္ဂိုလ်ပါဘာလဲတော့ပွားစည်းခြင်းကိုဖြစ်စည်းတတ်တဲ့ပုဂ္ဂိုလ်ပွားစည်းခြင်းကိုဖြစ်စည်းတတ်တဲ့ပုဂ္ဂိုလ်ဆိုတော့မျက်လုံးပေါက်ကသမုဒ္ဒရာထားပြီးသမုဒ္ဒရာသမုဒ္ဒရာရှိတာသမုဒ္ဒရာပြည့်အောင်လောဝဲရထားပြီးတိုင်းနေထားပြီးသူကဒီလိုသွားရမှာဓမ္မနေရာကြမယ်လို့သူကပွားစည်းခြင်းသဘောကျတယ်ဟိုသေးမဲ့ရေပင်လေးတွေစားမှသူသိရလားမသိတာသူကပွားစည်းခြင်းကိုအလိုရှိပွားစည်းခြင်းကိုအလိုရှိပြီးဒီကလာနေတော့ပွားစည်းအောင်ပွားစည်းခြင်းကိုဖြတ်တော့တဲ့လောဘဖြတ်ဒေါသဖြတ်မောဟဖြတ်ဆိုတဲ့ကိုရောကြီးအတန်ကြားရတော့ပွားစည်းခြင်းဖြတ်တဲ့ကိုရောကြီးဒါကြောင့်သူမကောင်းခင်ကြားရတယ်ဆိုတော့ဘုန်းသားကဗရဒသဘုန်းသားတဲ့ရှင်ကဒါကြဲမင်းဒီလိုမပြောပါနဲ့ကွာဒီလိုမဆိုပါနဲ့နှုတ်ဘက်ကိုသတိထားပါနှုတ်ကိုစောင့်ပေးပါဒီပုဂ္ဂိုလ်ကလူနာဥက္ခိုက်ပူဇော်လိုက်တဲ့ပုဂ္ဂိုလ်တူတယောက်ဖြစ်ပါတယ်သူပြီးတားမြစ်တော့မဟုတ်ပါဘူးသူတွေးရင်သူတိုက်ရိုက်ပြောရှင်သေးတယ်ဒီလိုတောင်တက်လာသေးတယ်သူတွေးရင်လည်းခမရပွားစည်းခြင်းဖြတ်တဲ့ပုဂ္ဂိုလ်တူတယောက်ခွဲလို့သူကပြောလိုက်ရှင်သေးတယ်ဟောမင်းဒီကားလဲဆင်သိက်ခတ်ပါလားဒါပဲကွာမင်းခဏမစောင့်နိုင်ဘူးလားအာစောင့်နိုင်ပါလေစောင့်နိုင်လို့ရှိရင်ကွာကောင်းမဖရားလဲကြွလာအချိန်ကြီးပါပြီကြွလာတော့မှာပါပဲအဲ့ဒါသူနဲ့တွေ့အောင်မင်းစောင့်စမ်းပါဦးဆိုရတဲ့သူကလည်းတကားတပြောပြောနဲ့စောင့်ပြီးဒီကလာနေရင်ဖရားသခင်ကရမေကြီးကဒီနာကြွလာပြီးဟေးပါရဒသဘုံနာမာဂဏီဘုံနာကြီးနဲ့မျက်ခင်းနဲ့ပတ်သက်ပြီးဘာမှပြောဆိုနေကြတယ်လေကွာဆိုတော့မှာတခါတည်းတခုလုံးကကျေးဇူးဝင်းနေတာဘယ်နဲ့တော့သုံးယောက်မရှိဘူးနှစ်ယောက်ပဲပြောနေတာအင်းနဲ့ထက်တဲ့နန်းနဲ့ကြားပြီကျွတ်တန်းကဝင်းချမ်းလာအမွေပေါင်း900 900ရှိတယ်အကုန်ကျက်သိမ်းနေတာခန္ဓာကိုယ်မှာမွေးတွေရေရေတွက်ကြည့်မှဆို900 900ရှိအဲ့ဒီ900 900မွေးလေးတွေကအကုန်ထောင်းလာကျက်သိမ်းဝင်းချမ်းထလာတာဟုတ်ဒါနဲ့သူမလွဲတာမတောင်းတာနဲ့ကြောင်းလက်ပတ်ပြီးနေတယ်ဘုရားသခင်ကိုရမေကြီးကလည်းမျက်ခင်းလေးပေါ်ထိုင်ပြီးဒီကလာနေတော့သူကလည်းမတတ်တာလို့တွေ့ရတော့သွားထိုင်တာပေါ့ထိုင်တော့လည်းဥလာဘူးရမပြောရဲပါမှန်ပါပါဘုရားကြီးချင်းစောအမှုပေါ်တကောတော်လေးကကြည်လန်းတော့သူပြောချင်တဲ့စကားတွေပြောသေးလားပြောတော့ပါဘုရားမပြောတော့ဘုရားသခင်ကိုရမေကြီးကသူပြောစောင့်နေတော့ဘုမာနီကုနာမျက်စိပေါက်ကနေပြီးဒီကလာမင်းတွေကလို့ရှင်ယူပါုံနဲ့မွေ့လျော်ချင်းယူပါုံနဲ့နှစ်သက်ချင်းတို့ကိုမင်းတို့လိုရှိတယ်ငါဘုရားသခင်ကိုရမေကြီးကတရားဥစ္စာတွေကိုယူလိုက်နေလဲမထားရအောင်ရေတွေလည်းမမြရအောင်လိုက်နေလဲမထားရအောင်ဝဲတွေလည်းမလဲရအောင်ငါပြောလေဟောလေရှိတယ်ရေပီလူတွေမစားအောင်ပြောလေဆိုလေရှိတာကိုမင်းတွေကလို့ရှင်ဒါတွေကိုမကြိုက်လို့လားလို့မေးလိုက်ဟုတ်ပါတယ်ဖြေတာမှန်ပါပါဒဂရမတို့သဘောပါကြအာမေနပါဗျာမျက်လုံးပေါက်သာလိုက်မယ်ဆိုရင်ဖြင့်မျက်လုံးပေါက်ကနေရေပီလူစခံရတော့မယ်ဆိုတာသိကြတယ်ရေကလည်းပြည့်မယ်မဟုတ်ဘူးရေကလည်းလောင်းလို့ပြည့်ပါမလားမပြည့်ပါဘူးဗမုတ်တရားကိုဗျာပဲပြည့်တယ်လို့ရှိမယ်မပြည့်တယ်လေကျွတ်တို့ဒီကားလည်းရှင်တော်ကြာအဲလောဘရှိရကနေပြီးဒေါသပဲကူးမတော်ဘူးကူးရင်လိုက်ကြတာပဲဒေါသနဲ့မနေနိုင်လို့ဟိုသွားဒီသွားမယ်ဆိုရင်ဝဲကြောက်တာပဲသဘောကျဝဲကြောက်တာပဲဆိုတာသိကြပါလားဝဲကြောက်လို့ရှိရင်ဒီဝဲထဲမှာလဲလို့ရှိရင်ပြေရတော့မယ်သွားရင်လာရင်လည်းသေဘောဝင်ရတယ်မဝင်ရဘူးအဲ့ဒါတွေကငါဆိုရင်လို့ကွာတဲ့သမုဒ္ဒရာယေကြီးကြီးသွားလာမယ်စမင်းတို့ကလောင်းနေလေလောင်းလို့သမုဒ္ဒရာယေကြီးဘွားလာလဲတော့မှလည်းပြေမှာမဟုတ်ဘူးသူကြီးဘွားတော့လည်းလိုင်းထားမယ်လိုင်းထားရင်ဝဲကြွမယ်ဝဲကြွလို့ရှိရင်ပြင်ဝဲတဲ့လေတဲ့ပုဂ္ဂိုလ်တွေဟာဒကာဓမ္မတွေရေပီလူရေသေးရဲ့စားပါဝါပါဖြစ်ပါပြင်သောကြောင့်ငါကယူပါရဲ့အချင်းတွေကိုမရှုနိုင်လို့ရှိရင်မြင်တဲ့စိတ်ဖြစ်ဖြစ်ရှုလောဘလာရင်လည်းဒေါသလာရင်လည်းအဲ့တော့ငါကတော့ဒီလိုရှေ့လျှောက်ကြီးဘွားမှဆိုးတဲ့တဲ့မကောင်းတာတွေကြီးဘွားမှဆိုးတဲ့တဲ့နေရာတွေကိုငါကအဆောင်ကြီးခိုင်းပါတယ်ကွာဖြစ်ပြည့်ရှုခိုင်းပါတယ်အဲ့ဒါမင်းကဘယ်လိုဆိုရင်သေးသရုံးလို့ပြောတော့ဘယ်လိုမှမဆိုလိုပါဘူးသူ့မှသူသိဘူးမှန်ပါပါအဲ့ဒီချိန်ကြတာမှာကွာတဲ့ငါကြွားတာမဟုတ်ပါဘူးတဲ့ငါဒီကားလို့ဆိုလို့ရှိရင်ငါဘာအိမ်တောင်းငုံလေးကိုဒုတိယနာပြည်လဲခံစားခဲ့ပါတယ်
lưu bì tô đó là mấy người ta phải để khá đông cả lên à, hôm mà bọn lê đông chọc thằng này đu đu nê cái bài này, thì ai dùng nghề vô, bề đó mà biết mà một vui sự bì cả là tu đâu vô, ngài thì biết để miền bì cả là có à vô, biết để miền phía mù để miền phía mù để miền bì cả là ngài thì cái khu phía áp chế, dù cái bài là quá là đi lại nô đi, về để khám online vô để mà xí áo, vô em mà lấy áo, về về lưu ý sao bảo quá bảo mà phía áo. Bởi vì vậy có biết là đi ngài xong dì bì đi gà là lạc cái bài là quá rẻ đà đi ở dưới tìm nhìn luôn luôn có chứ nhớ ra chào cái mẹ rồi nhìn này ai ông đi ở dưới tìm về nó giá rẻ ai ông đi không ở dưới hông đề mẫu đề xin là tôi luôn nhìn lại lô bà chú là lấy tôi mẫu đề gì thả là tôi luôn nhìn lại lô bà chú là lấy ngô phía là tôi luôn quá là lấy nhìn lại bình quên lấy vậy là em ở đây là thế vậy vậy nó y vị lưu y thế ở đây sao bảo hòa bạc không? Thì ở đây sao làm thế giàu vậy? Ở đây là ngã miền lưu, mong bà con lấy lòng chấp thuận nên địa cái này bị ngã phía phía như cái bài đó quá, ta chẳng cố ngồi giàu bị cái là lạc cái bài đấy, cho lại, hả? Ở đây thì mà anh đi công nhân gì cả, tôi bảo biết mà anh đi công nhân gì, mấy người gà lấy xe lấy xem xem, bà nó đi từ đâu xe lấy xem xem quá đấy. Đó cả mà nuôi na xin gì đấy, nuôi na lưu đi học xin gì đấy, nuôi na lưu đi học xin đấy, cái đó tu niệm na cô, cô này cái đó xây xóa bị cái là gì đấy, xây xóa bị cái là gì đấy, cái chỗ đó, mi bồ đề xóa bị cái là mi kinh an, mà biết được mi kinh an thì ông số nuôi na bố cái lu, có chưa, mà biết được mi kinh an, nuôi na bố cái lu mi kinh an được quá đấy. Thôi đi về rồi, hồ ai ông lấy chuyện, đi ai ông lấy chuyện, thưa bác cô, cứ để ra nung nai thà lo, ai ông để gì cũng mi kiến nào, thưa bác cha, lo bác cứ để ra, cho bác cứ để ra, mua bác cứ để ra để thà ra nè, để ai làm ăn được, ta chỉ đo mi kiến này, tụi mi chỉ đo, mi kiến, anh guru này nini này mà cho mày xem, guru này nini này bu ra với mày, guru này nini này guru để sao bác tao con này bác thêm một linh mai gì cho chi bố, thưa đấy. Abu dia memi bawa mama kapula. Kapan kanya dalam atau apa malam ni baru lalu memiano. Ni boleh siapa? Tapi kiri kan nyuna silo milo. Kan le saja. Kiri kan nyuna silo milo jadi. Ngapa yang kamu mengelak jadi berkuah berbos sudah pohon dia. Ngapa yang kamu mengelak jadi berkuah kiri dari itu puri kan karena guma kaidet dua. Misiya bija, bumano, burong, bula, buben bunya tu, nama kapan ni balas solusian, sih. Kalau malu, migo benen, nama kaya macam cedera, buben yo kopi leda, puri agak yono. Siapa lah? Tapi kalau malu, ni lain balung ni jadi rumiro. Tanah makuanai tu minyak, makuanai bisinya, makuanai balung ni jadi rumiro. Ni leka bisinya secara susah. Dimi boleh jangan bimaji wajib bawang teh. Ha balu jalan rumah mereka kajar kiri tani mana jalan. Di asih mana dia jam ay surau. Di bisi si ma. Di dalam isi ma. Surau di na kuah nain dia. Eh mana jom kuah nain balai mereka orang tu ulah umbi mana siapa. Kiri tani mana jalan. Mereka bukan lo mereka mereka ni apa iron. ตัวใหญ่เออเด็กอะไรมาเรื่อยดีมีอะไรเด็กอะไรมาเรื่อยตอนนี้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 ตอนน
အဲ့ဒီခင်ဗိုလ်စိတ်မချဘူးဆိုတော့လောဘဒေါသမောဟတွေကထထလာတဲ့ခါကျတော့နင်တို့ဘယ်နဲ့နေကြတော့စမ်းမစောင်းမပယ်လို့တော့နင်တို့ချင်းနေကြည့်ရတာမဟုတ်ပါလားအဲပူရှင်တို့ကိုအဲမိဘနာသွားပြီးမကပ်ဘူးလားအဲဘာဖြစ်လို့သွားပြီးကပ်ပါလိမ့်မလို့အဲကိရိတာဘုရားလို့ရှင်းကြကိရိတာဘုရားလို့မိဘနာသွားကိုက်ကြအဲဒကာဦးလာကိုရေယုံမလားယုံပါပါဗျာဘိနုနာတွေကလို့ဆိုရင်ဒကာရမတို့သာနာကသမီးနာကဆွေနာကပြည်ရှင်နာက
ဒါတွေအပြည့်ကြီးရတဲ့ယန္တုရဲ့ရေမင်းမင်းကိုသူမချင်းမနဲ့တော့သူဆိုတဲ့ယန္တုတွေဟာဒီနာကြီးပဲသွားပြီးတခါလည်းကတ်ချက်ဘာဖြစ်လို့ကတ်ချက်ပါလိမ့်မလို့ဆိုတော့ဘယ်နဲ့ဖြေကြပါခင်ဖို့စိတ်မချဖို့ဆိုတဲ့ကိလေသာကိုယ်တွေကတည်းထွက်ဘူးထွက်တဲ့အခါကျတော့ဒကာဓမ္မတွေကသွားမေးလိုက်ဦးမလေးသွားစမ်းလိုက်ဦးမလေးအဲနဖူးလေးသွားဆန်းလိုက်ခြေတော်လေးသွားဆန်းလိုက်ကောမရှိဘူးဟာဘာဖြစ်တာတော့ကိလေသာဘုရားလို့မိလုံတာဘယ်လိုဆိုကြပါဩခက်လိုက်တယ်သူချင်းဥလာဝင်ရင်းပြီရင်းပြီပါလို့သာနာသမီးနာဆွေနာမျိုးနာပစ္စည်းနာကိုမခွာနိုင်ပဲနဲ့ကပ်ပြီးဒီကလာနေကြတာဝေးရင်မနေတတ်အောင်ဖြစ်ပြီးဒီကလာနင်းနင်းမှကျုပ်ကကျေနပ်တယ်ဆိုတဲ့သဘောတရားဘာဖြစ်တာလဲဆိုတော့ယဉ်ကြည့်ရအင်းဘာဖြစ်တာလဲပါလိမ့်ကိလေသာဖို့တာလို့ဘာလို့ကြာခက်တယ်ဒါဖြင့်ဒကာဓမ္မတို့ညီမချင်းအဲမောင်နှမချင်းအဲဆိုရင်ကြတယ်ကြောက်ကြကြတယ်စီဝါရေးအတွက်လကောင်းကျမ်းမရေးအတွက်လကောင်းမင်းရေးဆိုရေးအတွက်လကောင်းအလုံးစုံဆိုရင်တော့ဘယ်နဲ့နေတော့ဘယ်နဲ့နေတော့သွားသွားမေးကြဟာဘာဖြစ်လို့မေးတာတော့ကိလေသာဘုရားတော့ဒကာဓမ္မတွေသွားပြီးမိနာကတ်မိနာကတ်ကကျုပ်ကကိုယ်လေးမှခြေနဲ့တယ်အမလဲဝေးရဘူးကတော့မခြေနဲ့ဘူးတဲ့ကတ်လုံရလို့ရှိရင်ဟာဘုရားဟူသွားပြီမိရကတ်လေးတူလေးပေါ့ဗျာမိရဘယ်နဲ့နေလဲလောကကခင်ဗျားတို့ကဝေးကခြေနဲ့ကတ်လားခြေနဲ့ပါဘာသာသမီးနဲ့ဆွေနာမျိုးနာမှာကိုယ်တိုင်ကတ်ပြီးဒီကလာမိရပြောရဆိုရပြောเสียရှိကိုယ်ကိုယ်တိုင်ပြောရမှာသောဇာရှိဘူဇာရှိဘူဇာရှိဘူဇာရှိအမလေးလွန်လွန်လာကြီးဘာဖြစ်လို့ကြောက်တော့ဒီလုတ်ဒီလုံရဲပါလိမ့်မလဲလို့ဒကာဓမ္မကြီးလက်သက်ရှာစမ်းကိလေသာပို့ထားတယ်ကိလေသာပို့ထားလို့မိနာမကရနေနိုင်ရဲ့အင်းဒကာဓမ္မကြီးကိုယ့်ဟာကိုစဉ်းစားကြအောင်ကျုပ်အိမ်ပြောင်းမယ်ဆိုတော့ပါပါလိမ့်ဟုတ်ดิအိမ်တော့ပြန်သိချပါပြီဟိုဘက်သိမချတာလေရှိသေးတယ်သွားလိုက်ဦးမယ်ကိလေသာဘုရားလို့ဘာလို့သွားဒီနှစ်ချက်ဖြေရကိလေသာဘုရားလို့မင်းလုံသွားတာကြီးပဲဘယ်လိုမှကြမယ်ဒါဖြင့်ဒကာဓမ္မတွေသွားနေတယ်အသွားကိလေသာဘုရားလို့မင်းလုံသွားတဲ့ကိစ္စမှာတပါတခြားကိစ္စဘာမှမရှိဘူးဒကာမန်လေးသွားပြန်တယ်ဆိုတော့လိုချင်တဲ့ကိလေသာပုဂ္ဂတ်ထပြန်တော့မလေးသွားပြီးဒီကလာအထဲရောင်းကြအထဲဝယ်ကြအဲ့ဒီအထဲဘူးလေးကအောင်သွားလုပ်ကြအထဲဘူးလေးကအင်းငွေရခဲ့လို့ရှိရင်လည်းရဖို့ဘူးတာပဲမရပြန်လို့ရှိရင်အဲ့ဒီသွားမသွားနိုင်ပါလားဆိုတော့လေဘယ်နဲ့ရောင်းမနေနိုင်တော့မေးပြန်တော့ကိလေသာဘုရားလည်းမိဖို့ကြီးသွားခိုက်မိဖို့ကြီးမချာကြအဲ့ဒါလေးဒကာဓမ္မတွေစဉ်းစားကြည့်တော့ဘုရားသခင်ကိုရမကြီးကဘွာတဲ့မင်းကလည်းမသိတော့ငါပြောရတာကအမှန်တရားတဲ့ငါတော့ဒီကိရိတာပိုးတွေကိုအပြစ်တွေမြင်ပြီးဒီကကမိဖို့နဲ့ဝေးတဲ့ဖရာဖြစ်ယူခဲ့တယ်သဘောကျကိရိတာပိုးတွေသေတဲ့အလုပ်လုပ်ပြီးဖရာဖြစ်ယူခဲ့ပါတယ်ဆိုတော့ရှင်းမနေဘူးရှင်းပါဘူးဒါရင်ဒကာဓမ္မတို့ခမည်းတော်ကဖြင့်ညီနာမကရလဲဘောကြီးတွေကမကျင်းတာကျင်းတတ်ပါဘူးအဲအချင်းရွယ်ရှိတဲ့သမီးလေးနာကိုအမေကလည်းမကြရမကျင်နာပါဘူးမကျင်နာဘူးအချင်းရွယ်ရှိတဲ့သားလေးနာကိုမကြရမကျင်နာဟာဘယ်နဲ့ဖြစ်ကြတာတော့ကိလေသာဘုရားတို့မိဘုံနာကတ်ရှင်းကြလားဘာဖြစ်ပါလဲကိလေသာဘုရားတို့မိနာကတ်ကြတာဆိုတော့ဒကာဓမ္မတို့ပိုးရတဲ့ထားလို့မပြီးမိကလည်းလုံလုံပြီးဆိုတော့ဒကာရမတို့ဒီနူနာတော့ပျောက်เสียမြင်သေးရဲ့ဒါဖြင့်နူနာပျောက်ဆေးမရှာသေးသေးကာလပတ်လုံးဒီမိဘုံနဲ့ပဲဒီမိလုံပြီးနူနာတွေဖြစ်နေပဲသိဖို့ဝင်ရနောက်ဘဝလည်းဒီကိလေသာပိုးမသေးသေးသေးနူနာတွေဖြစ်ပြီးမိလုံရင်းသေးမှာပဲဟိုဘက်ဘဝတွေမှာလည်းဒီကိလေသာပိုးမသေးသေးကာလပတ်လုံးနူနာတွေဖြစ်ပြီးတော့မိဘုံလားသေးရပါပဲဒါပြန်အနာပြောက်ပြီးအန္တရာယ်ကင်းပေးခြင်းနဲ့သေတဲ့မသာရှိပါမလားရှိပါပါဘုရားဘွာတော့တရားဓမ္မနောက်တုန်းကပဲလို့သေခဲ့တယ်အနာကြမ်းလမ်းနဲ့သမီးလုံးရင်သေခဲ့တယ်ဟုတ်ပါပါဘုရားဘုရားပဲလို့သေခဲ့ကြအနာကြမ်းလမ်းနဲ့သမီးလုံးရင်သေခဲ့တယ်ဒ
ကိလေသာပို့ထားတာဘယ်တော့မှမငြိမ်ငယ်ဘူးစေကောင်းမတွေ့ငယ်ဘူးဆိုတဲ့အဓိပ္ပာယ်ရှင်းသွားမရှင်းဘူးလားရှင်းသာမိကြရဲ့ရှင်းသာကြစမ်းပါခင်ဗျားတို့ဖြစ်ထွေကားဖြင့်ကြည်ကြခန္ဓာလုံးလို့ဆိုတဲ့အဓိပ္ပာယ်ကပြန်ပါမှလျှော့ပြောစရာမပါဘူး ဘောပါကြခိုင်းတကယ်တော့မှတရားဝတ်သိလို့ရှိရင်ဘယ်ပြန်ညမှာတော့ငါမေ့ချီဘယ်ပြန်ညမှာမေ့ချီဘယ်မေ့ကြောင့်ပြန်ညင်တာတော့နေမိဖို့မပူဘူးလားကိလေသာပို့ထပြီနူနာကကြွကိလေသာပို့ထပြီနူနာကြတော့မိနာကန်လိုက်မှာပိုးလေးတွေကအပြန်အတွန့်ပြောင်းဝင်တာ ကိုယ်လေးကအတွန့်ပြောင်းဝင်တော့မှသက်သာလို့ထင်ရတယ်မိကတော့ပူတာမှန်ပဲအဲ့ဒီလိုပဲกว่าတယ်မင်းကမသိသေးတော့ပွားစည်းရင်ကြိုက်တယ်ကိလေသာပိုးကြွာတာကြိုက်တယ်ဆိုတာဒါပါပဲကောမင်းကနူနာပြောက်သိလို့မိခင်တာပြောတာပါမှန်ပါဗျာငါပြောခင်ကိုရမေကြီးကတော့ကွာတဲ့နူနာပြောက်လို့မိမခင်တော့ဘူးกว่าရောဂါကင်းပြီกว่าမှန်ပါဗျာကဲกว่าတယ်မင်းငါပြောပါဦးမယ်ရမင်းသေးချာနားထောင်ကြည့်စမ်းပါလေ အဲ့ဒီနူနာရှိနေတဲ့ပုဂ္ဂိုလ်ဒုတိယကိုသူ့ဆွေမင်းညာတကကအနာကုဒတဲ့ဆေးပြန်တဲ့ကုလို့ပျောက်ပြီးတကကကိလေသာပိုးတွေနူနာတွေပျောက်သွားတဲ့အခါပေါ့ဗျာနူနာပျောက်သွားတဲ့အခါကျတော့မင်းသူများကနူနာပေါက်နေတဲ့မီးလုံနာမြင်တော့ကိုယ်ကဝင်းလုံးမြင်သေးရဲ့လားဘာကြောင့်မလုံးမြင်ပါလဲဘာကြောင့်အဲသူများမီးလားငကိုတော့ကိုယ်လည်းမီးလုံနေသေးကပဲ အဲ့တော့နူနာပြောက်သွားတော့ဘယ်နေရလဲ။ထင်ရှားဘူးလား။ထင်ရှားပါဗျာ။ဖရာပေးတဲ့ဥပမာလည်းဗျာ။အင်းမတန်ထင်ရှားတယ်။အဲ့တော့ခမရတို့ကကုကတ်ရှင်သေးတယ်။သာနာကသမီးနာကဆွေနာကဓမ္မနာကသီးပွားရေးနာကကိုယ်တိုက်ကိုယ်ရာရေးနာကဟာဖရာပြပါဖြစ်နေသေးတယ်လို့ဆိုဟိုကိလေသာပို့တာနူနာကမပြောက်သေးဗျာ။ဒါကြောင့်မေဘုနာကနေရပါလေဆိုတာခမရတို့အဖြေထွက်ရအောင်။ ဘောပါကြရှင်းပြီနော်ရှင်းပါပြီခိုင်းဒါဖြင့်ခုနကပြောတယ်တရားဝဲသိမ်ပဲပြောညမှာတော့မိဖို့ရှိရသွားရလမ်းမြောက်မအောင်မလားအမှန်ပါဘုမိဘုံနဲ့ကိုကိုကိုကြီးကငါကိုကြီးကငါရင်းမိဗလားကိုမိဘုံနဲ့ကိုကိုကြီးကငါအမှန်လေအကုန်အနူးကြီးပါလားရင်းမိကြပါလားဒါဘုန်းကြီးပေးတယ်ဥမာလားဖရာပေးတယ်ဥမာလားဆရာ ဘုန်းကြီးကပြောလို့ရှိရင်ရက်သက်ပါပဲဆိုခြင်းဆိုလေဦးမှာဘုရားကမင်းကြီးမှာဘာနာသာပါဠိတော်မာဂဏီဘုံသားကြီးဟောနေတာမှန်ပါဗျာရှင်းကြရှင်းပါဒါဖြင့်ကြွတော့ဒီတသံတရားလုံးနူနာများပြောက်ခဲ့ကြရလားမပြောက်ပါဘူးဗျာဒါရင်မိဘုံနာကတ်သေးခဲ့တာဗောမှန်ပါဗျာနောက်ဘုရားကျတော့ဘာဖြစ်ပြန်တော့ဒီနူနာထကြွာလာပြီဒီမိဘုံနဲ့ပဲနေပြန်ဒီလိုနဲ့သေးခဲ့တာဗောမှန်ပါဗျာဘယ်တော့မှရောဂါတော့ခန္
ေမျိုးမျိုးကြီးဘယ်တော့မှပျောက်ပြီးတဲ့ကာလသေခဲ့ရတဲ့ဘဝမရှိပါဘူးမရှိပါဘူးအနာတန်းလနဲ့အနန္တိစေကိလေသာပေါ်ကကဲမိလုံရင်သေခဲ့မှန်ပါပါဘောကြဒီပုဂ္ဂိုလ်တွေဘယ်များသွားကုန်ကြကြတော့မဲတဲ့ခါကြလို့ရှင်အပေလေးပါးကြီးသွားကုန်မှန်ပါပါတဘောကြဘာကြောင့်လို့ဆိုတော့ရှင်ဖြင့်ကိလေသာပေါ်ကလည်းမသေးမိဘနာကလည်းကပ်ပြန်မိဘနာကမိဘကလည်းအပူအဲအပူနဲ့ပိုးကပြောင်းဝင်သွားတာပိုးသေးတာတော့ဟုတ်ကဲ့လားဟုတ်ပါဘူးအဲဒါမြေကိလေသာပိုးတန်လာနဲ့သေသွားခြင်းကြောင့်တဏှာဥပါဒံကံစာတိသရမရဏဟုတ်ပါဘူးဘယ်နဲ့ဆိုကြမလဲကိလေသာပိုးကတဏှာကိုတဏှာကနေပြီးဆွဲဆွဲလန်းလန်းနဲ့သေမသွားဘူးလားမခွဲကြမလဲငါသူကြီးလေးနဲ့ခွဲရတော့မယ်ဆိုတော့ဥပါဒံနဲ့သေမသွားဘူးလားဥပါဒံဖြစ်เสียကာမဘောကလာမှာအနိယောရနိဗ္ဗာန်နဲ့မကြိုက်ဘူးလားအေးဒါကြောင့်ဘုန်းကြီးတရားဓမ္မတွေလည်းမျက်လုံးစိတ်ကလေးကိုလည်းဖြစ်ဖြစ်ရှိပါအဲလောဘလေးလာတယ်တဏှာပိုးကြွားတယ်ကြွားတယ်ပိုးဖြစ်ဖြစ်ရှိအဲဒီလိုဖြစ်ဖြစ်ရှိလိုက်တဲ့အခါကျလို့ရှိရင်မက်ကဝင်လာတဲ့အခါကျတော့ကိလေသာပိုးတွေကသေသေးသွားမက်ဝင်ရင်ကိလေသာပိုးသေးနော်မက်မဝင်လို့ရှိရင်ဝိရိယဘုရားမသေးပါဘူးဆိုတာရှင်းကြဒါကြောင့်ဒီလုံးမှမလုပ်ရင်ဖြင့်ဘုန်းကြီးတို့လည်းကဲကြာယူကြာကြောင်းမမြင်ဘူးဟုတ်လားကျင်납ကျင်납ပါဘာလဲဒီလုံးမလုပ်မဖြစ်တဲ့အလုပ်ပေါ့ဗျာမှန်ပါပါကိုယ်အနာဖြစ်စေရတဲ့ကိလေသာပိုးသတ်တဲ့အလုပ်ဟာဝိပဿနာအလုပ်မှန်ပါပါရှင်းမလားရှင်းပါပါ
ဒီရင်မာနေဘုန်းသားကြီးဘုရားသခင်ကိုရမေကြီးကနာကဘယ်လိုပုံကုန်နဲ့တူတော့လို့မေးတဲ့ခါကျလို့ရှိရင်မဲဥပမာတစ်ခုပြောဦးမယ်ကဲနုနာပေါက်နေတဲ့ပုဂ္ဂိုလ်ကိလေသာပိုးရရကဲ့လို့မိဘနာကတ်နေတဲ့ပုဂ္ဂိုလ်ကိုတဲ့သူ့ဆွေမျိုးညာကတွေကယောဂဥပအန္တရာယ်ကင်းစေတဲ့သေးတွေနဲ့နုနာပြောက်သေးတွေပေကျွေးလို့ဆရာလက်လို့ပြီးဒီကလာနေရတဲ့ကိုကိုယ်တိုင်သွားနိုင်လာနိုင်တဲ့ပုဂ္ဂိုလ်ကိုတဲ့သူများမိခင်နေတာမြင်တော့ဘူးလူနှစ်ယောက်ကမင်းအရင်တုန်းကလည်းမင်းမိကြိုက်တဲ့ပုဂ္ဂိုလ်ပဲသာမီသမီးမိပေါ့ဗျာကဲအဲ့ဒီမိဘုံနဲ့ငါတို့မင်းကိုလက်ရောက်ချေရောက်ကင်ပြီးဆွဲချမယ်ဆိုတော့တော့တော့နိုင်ပြီးဒီကလာကျုပ်ဒီမိဘုံနာမပို့ပါနဲ့တော့ဆိုတော့သူပြောမယ်ဘယ်နဲ့ကြောင့်ပြောကြတော့တော့ဥလာဦးမေးရင်အနာပြောက်တဲ့လူမိဘုံနာမသွားဘူးရှင်းမလားရှင်းပါအနာပြောက်တဲ့လူကြတော့သဘောကြခင်ဗျားတို့ကြတော့ပြောပါဘူးကြရှိဘူးอ่ะဟောပါနေပြောပါလို့မပြောဘူးလားဟုတ်မျိုးမရမ်းနဲ့မျိုးမရမ်းနဲ့ဘူးကြရှိတူတူပေါ့ဘူးအေးတူဘူးမြပေါ့အေးအေးတူကတော့မပါပါဘူးရင်းပြီလားအေးတူဘူးမြပေါ့ဆိုတဲ့သွားရီကခင်ဗျားတို့ကလက်တို့မင်းသဘောကြမင်းဒီနေရာလူများလုံးပြောသေးဟိုနေရာသွားမင်းမယ်ဘာဖြစ်လို့မေးတာတော့ဆိုတော့ဒီလိုဘုန်းကြီးပြောလိုက်တော့ကူရလဲယင်ကြသွားတာပေါ့အမှန်ကူရတာနဲ့ယင်ကြသွားသေးတယ်သဘောကျမလားဒါပြန်တရားဓမ္မတို့ခொနည်းကကိလေသာကုန်ခန်းတဲ့အာသောကုန်ခန်းတဲ့ယန္တာတွေကြတော့သာနာသမီးနာဆွေနာမျိုးနာပစ္စည်းနာကိုဥလာကိုကတ်ချင်တယ်ဘာဖြစ်လို့ဘုန်းကြီးကိလေသာနူနာပြောက်လို့ဘိုးမကြိုက်တော့ဘူးရဘိုးမကြိုက်တဲ့အတွက်မိဘနာကိုမကတ်တော့ဘူးဆိုတာမသေးကြဘူးလားအဲ့ဒါကြောင့်ဟောသူတို့တယောက်တည်းနေနေတဲ့တစ်ထက်တည်းစားနိုင်တယ်ဘာမရှိရှိမပူပါဘူးဆိုတာဒကာရမတို့ရိပ်မိကြဘာလဲကအနာပြောက်တဲ့ပုဂ္ဂိုလ်လက်နှစ်ဖက်ဆွဲအားကောင်းတဲ့လူမျိုးကရှင်းတစ်ဖက်ကိုဆွဲအားကောင်းတဲ့လူတယောက်ကကဲမင်းကငါကမီးလုံလာတဲ့လူမမီးနာမင်းချမယ်ဆိုတော့ကျုပ်မလုပ်ပါနဲ့မညှင်းဆဲကြပါနဲ့မအော်ဘူးလားအော်ပါဘူးဘယ်နဲ့ကြောင့်အော်တော့မင်းအနာပြောက်တဲ့ပုံကိုဖြစ်တယ်သဘောကျအရင်တော့ကသူလဲဒကာဓမ္မလူမိခင်နဲ့သွားတဲ့ကသွားပါဘူးအခုတော့ပြန်အနာပြောက်မှမဆွေမညာဒကာတွေပြုတ်လိုက်တဲ့ခါကျလို့ရှိရင်ဖြင်းတဲ့မိအားကောင်းတဲ့လူညောက်ကခြေရည်လက်တွေနဲ့မိဘနာပို့တာတော့မှသူဒီကိုယ်ကောက်ပြီးကာလာရုပ်ဒီလုံးမလုပ်ပါနဲ့ဗျာဒီလိုတော့မညှင်းသေးကြပါနဲ့ဆိုတော့ပေါ်လာအဲ့ဒီမာရဏီဘုန်းတော်ကြီးစဉ်းစားကြည့်ပါလားမိဟာငကိုကလည်းပူတာပဲကွာအခုမှပဲနဲ့ကြောင့်ရှောင်ရတာတော့လို့မေးတော့အနာပြောက်လို့ရှောင်တာဗာရီသမီးတွေဆွေတွေမျိုးတွေကငကိုကလည်းပါတော့မိပဲတဲ့အရင်တော့ကတော့ပဲနဲ့ကြောင့်ကတ်ချင်လို့ဆိုခေရနနာထားလို့ကတ်ချင်အခုဒီရဟန္တာဖြစ်သွားတဲ့အခါကျတော့ကပ်ပါအောင်လားဆိုတော့ဒကာဓမ္မတို့ပဲနဲ့တော့အိုးပဲနဲ့ဘာပြောက်သွားလဲကိလေသာနူနာပြောက်သွားတယ်ရှင်းမလားဗျာဒါပြန်ကိလေသာနူနာပြောက်သေးဖြင့်မိဘနဲ့လက်လွှဲရမှာမဟုတ်ပါဘူးကိလေသာနူနာမပြောက်သေးရှင်းမလားဒါပြန်မိဘနာမိလုံရင်မတတ်နဲ့ကိုးကောင်တွေကတော့ဖြင့်မိကြောက်တာနဲ့ဝင်သွားကြညာတော့လေပိုးသေးတာဟုတ်ကြလားဒါပြန်တော့ကြပိုးကကြိုက်ပြန်တော့ဘာလို့ကြောက်မလဲဒါကြောင့်ခင်ဗျားတို့တည့်ရနေလဲသတ္တမိကိစ္စပြီးရလားနှစ်ရက်နဲ့ကောဘယ်နှကြိမ်မီးလုံနေရအကျဉ်းချင်းဟာဘယ်နှကြောင်ဒီဥစ္စာလုံပါလို့အနာထရယ်ဗျာဘာနာထရတာလဲကိလေသာနုနာထရယ်သဘောကျတရားဘောတောင်ခဏလာခဲ့ရခဏပဲလာခဲ့ရတယ်တဏှာကြီးတော့မကြပါဘူးကျုပ်ခဏပြန်ခဲ့မှာပါဟုတ်ဘယ်ကဘယ်သွားဘယ်ပြန်မှာတော့ဆိုတော့ဟိုမှာစိတ်မချလက်မချမိဖို့စီသွားရမှာကိလေသာဘောကကြွလာရကန်းစိတ်မိတာလည်းကိလေသာပိုးကြွတာဘုမထားရတဲ့စိတ်မိကြတာရောအဲ့ဒါဆိုမေးလာလို့ငွေပေးစရာလာမှာလေမျောလင့်ပြီးကြလာမြန်မြန်ပြားရတာရောကိလေသာပိုးထားတာဆိုတာသိကြပါလားအာမလေးတရားဓမ္မတို့မိဖို့ဒါကြောင့်ခင်ဗျားတို့အသွားနဲ့အပြံဘဒုကတွက်တယ်လို့မေးကြည့်အပြံကတွက်တယ်အာမလေးဘယ်နဲ့ကြောင့်မှလဲမလို့ကိလေသာဘုရားအတော်တော်တော့ဖြင့်တရားနာဆိုတော့ခက်လေးလေးပဲဟုတ်ကူလားအိမ်ပြန်ကြတော့ဘယ်နဲ့အိမ်ပြန်ကြတော့တွက်တယ်ဆိုသဖြင့်တဲ့ဒီမှာပိုးတွေကတရားဓမ္မတွေတရားနာတော့ကခဏမကြိုက်သေးနဲ့တော့
Thế là lại bây giờ chết chân cạch. Thế là lại bây giờ em chết chân cạch đó. Em phân là mê phá mê nó biết chứ. Biết chứ. Biết chứ. Ê ra thì phân là chồng biết chứ. Loa chứ. Thế là cái đó mà thì dính đi là bà. Bà bố à. Thế là ta nụ nà bố cạch để khai chứ. Ê giá đó. Ê gọi đó là. Thích cái này mẹ gọi đó là. Thế là cái nụ nà bố này là bố gọi đi gà lưu xô lê xin phê nè gọi. Nếu nào rồi này nó là du nào đi hồ phê đi phê này bốc cái lu phê à? Nào giờ đây này cái bốc cái lu phê à để bây giờ mà cái gì mì lì cái kia đi, mì kia mà bốc à thâu vào rồi, thâu vào rồi này cái gì mà du nên anh khen anh, nếu nào rồi này bốc mà bốc cái lu phê rồi là như thế gì, phê là như mà du xây để chăng nữa đâu, nó mì lì cái như mà. Every book of water, Magani Mandri has on by it. Who made me by Sumer Yaragaria, Shadia for be beyond who be like a water. Beyond who be the Kajalaji and water. As you want to be, you are to near Gavi, you are to 90, you are like Sinjan Biogwane Kajal, the other book one, you never say so, and you are needed. The other book of that. Meeting in a man, every say so, I look up, you look in the air. Meeting in a local. Remember, it was also a little bit of a way again, you know, I see you, meeting. Jamie, you know, you know, me not as I'm a letter. Mấy nà đi mấy xây xóa vào ông ngay xử lộ. Đó có chứ. Đó là cái nụ nà bố cảnh trông đà. Đó là cái xây xóa vì mấy kinh nhận à. Nụ nà mấy hít là bố cổ chứ. Thì mà lấy là con này thì mấy cái xuyên này mưu này biểu chân này xử lạ. Cái này là bố cảnh để bố cổ ta biểu chân nà quá. Cái này là nụ nà chứ được biểu chân nà quá. Ê thì nụ nà của mấy nhà bố nhà này xây này cụ bí đề khả ta nà thì mấy nhà xuyên này mưu nà quá vào ông ta mấy bố nà của xuyên. Bất thú mong bố cổ quá. Dê mê bà lạ. Anh ta gái chú ý ta viên bố cảnh biểu ông lâu mà về. Ta gái chú ý vấn là lâu à. Ôi mà biểu tự đi thì mắng không biểu nhưng mà về cái này chú ý. Lấy gì vậy? Không phải là ngọc vô cái biểu mà vậy. Mà biểu biểu mà vậy. Lấy gì vậy? Giá dân cái đó mà rủ đi bố à. Công bố là số bố là. Dù tu cái gì cả nà đi. Xuyên xoa bình đi à. Nó đi bố đi ông nó mấy kinh à. Nó bố chứ à. Giá dân cái đó mà rủ. Yô ra biểu cho đi bố. Tu mẹ lúc này xuyên xoa chân ra xuyên là đi à. Mấy kinh như thế xuyên có. Mấy bố mẹ này mà ကြည်တယ်ကြည်ရဲ့ရဲ့ကြည်အခုတော့ပြန်ကြည့်ရတာနုနာရောင်ပြတ်သေးတယ်ငါမရှိဘာဖြစ်တော့မဲ့ဘူးအင်းကြီးတော့မိဘတော်ကြီးတော့မိဘနာကိုတရားဓမ္မတွေကမသွားရလို့ရှင်းပြန်မတော်ဘူးတဲ့ဘောမတော်သေးပါဘူးဆိုတဲ့ဘောတရားကျော်ဘောမဘောစိတ်ကြရရောက်တလူလူအမေမိဘကိုတရားပြတ်တလူလူဘာမှမကိုယ်ကိုယ်ကြွားဘူးကိုယ်ကိုယ်မိလုံကြွား ยิ้มมีล่ะถ้าเนี่ยดิโบ้ไม่เป๋ดิกาละบาลงดิมีโบ้เนี่ยเค้าเนี่ยเอาเชิญกล้วยจูเนี่ยพี่เอาหมดเลยสรุปยิ้มมีล่ะอะกูมีโบ้น่ะก็เปลี่ยนตัวละมีโบ้น่ะกัดไล่สรุปฮะพี่จะคนเนี่ยนูนาโบ้ไก่โหลมีหล่นเลยล่ะมาแล้วยิ้มมีล่ะได้ย่อดอกเปี่ยวเลยมาเปี่ยวเต้เลยมาเปี่ยวเต้เลยสิเนี่ยดิมีโบ้น่ะโหจิตตุดิ กั่นเลยออกมากั่นครับตามนี้บ่ตมิผู้บ่นามกั่นเป้กั่นยกได้ปกปู่เลยจ้ะกั่นบ่ออู้ดอกละเสร็จแล้วกั่นบ่ท่านนโกบ่ยกได้ตมิเสร็จแล้วเบิ่ดสิจ้ะยิ้มมีบ่ล่ะยาเนี่ยโกเสร็จโกซุ้มแน่จ้ะฉ่างานุนาสิได้ล่ะงาไม่สิดอกอู้ละเสร็จแล้วมีผู้กั่นกั่นเนี่ยแก้ค่ายิ้มมีบ่ล่ะแก้ไหนสินี่เพิ่นมาเสร็จจ้ะลูก